ညောင်ရွှေနဲ့အင်းလေးပဲရောက်လို့ရှိရင်ထူကြပြီးအရသာလည်းရှိတဲ့တက်တက်လွတ်လည်းဖြစ်တဲ့ဟင်းနုနယ်ခောက်ဆွဲကောင်းကောင်းလေးစားကြည့်နိုင်ဖို့ဝါကျောင်းရှိရဆိုင်လေးကြောင်းတင်ပြထားပါရခင်ဗျာ။လောကတရားရကိုင်းတော့တက်တက်လို့ဒီကညောင်ရွှေနဲ့မိုင်းတောက်လမ်းပေါ်မှာရှိနေတဲ့ဝါကျောင်းရှိရဆိုင်ဆိုတာကထူးခြားတဲ့ဆိုင်နာမည်လေးလည်းဖြစ်တယ်လို့ဘာကြောင့်ဒီနာမည်လေးကိုပေးထားတာလဲဆိုတော့အနီးမှာရှိနေတဲ့ဝါနဲ့ဖန်တီးတိစောက်ထားတဲ့အင်းလေး Heritage Private School လေးကြောင့်ပဲဖြစ်ပါတယ်ဒီဝါနဲ့ပြုလုပ်ထားတဲ့အကြောင်းလေးဟာလေရထူးခြားတဲ့ကြောင်းလေးဖြစ်တာမို့ခီးသွားတဲ့အားလုံးကလည်းအမြဲလိုလိုသတိပြုမိကြပါတယ်ဝါကျောင်းရှိရဆိုင်ကော်ဖီဆိုင်လေးကဒီဝါကျောင်းလေးရဲ့ရှိမှတည်ရှိနေတာဖြစ်ပါတယ်ဆိုင်လေးတိတိလေးဖြစ်ပေမဲ့အစားအသောက်ရွေးချယ်စရာအတန်အသင့်ရှိပါတယ်ဒီထဲမှာကျွန်တော်အစိုက်ဆုံးဖြစ်သွားတာကတော့ဟင်းနုနယ်ခောက်ဆွဲပါပဲသူတို့ကတော့ဒေါ်ရင်ကြီးရဲ့ဟင်းနုနယ်ခောက်ဆွဲလို့နာမည်တက်ထားပါတယ်။ဟုတ်ပါတယ်။ဒီဟင်းနုနယ်ခောက်ဆွဲဟာမယင်ကြီးရဲ့ဖန်တီးစမ်းသစ်မှုလေးလို့ဆိုနိုင်ပါတယ်ခင်ဗျာ။ဆိုင်ရှင်ကိုကျော်ခိုင်ရဲ့လက်ရကောင်းကောင်းလေးကိုမြည်းဆန်းကြရမှာဖြစ်ပါတယ်။ဒီမယင်ကြီးရဲ့ဟင်းနုနယ်ခောက်ဆွဲကိုအရင်ကတော့အင်းလေးရေပေါ်စီမှာစားသုံးနိုင်ကြပါတယ်အခုတော့ကျွန်တော်တို့ဝါကျောင်းရှိရဆိုင်လေးမှာစားသုံးနိုင်ပြီဖြစ်ပါတယ်အခြားနေရာနေပြီးတော့လဲမယင်ကြီးရဲ့ဟင်းနုနယ်ခောက်ဆွဲကိုအွန်လိုင်းကနေမှာယူစားသုံးနိုင်သေးတယ်လို့လည်းသိရပါတယ်ကျွန်တော်ဒီနေ့တော့ဒီခေါဆွဲလေးရဲ့ဖန်တီးသူမိုင်းကြီးနဲ့အတူတူစားတောင်ရင်စကားကြီးလည်းပြောဖြစ်ခဲ့ပါတယ်။စားစားကုန်ရတယ်။ရ။အော်ထွားရပါ။လုံးဝတရားရကိုင်းတော့တတ်တော့ဖြေကြ။ဟုတ်လား။ဗတ်ဘာဝပစ္စည်းတောင်းတာလေ။လုံးဝပလတ်စတစ်မပါဘူးအဒီမှာနေတယ်။အဲ့လိုပရိုဒက်ရှင်လိုက်မသိပေါ်မှာရောင်းတာ။တက်တက်လူကိုကြက်ဥတွေနို့တွေပါမစားတဲ့ vegan သမားတွေအတွက်ဒီခောက်ဆွဲလေးကအတော်ကိုတင့်တော်တဲ့ခောက်ဆွဲလို့ဆိုနိုင်ပါတယ်စဉ်းစားပြီးတော့အဲဟင်းနုနယ်ရွက်လဲဆိုတော့အဲ့တော့အသားရွက်တက်လည်းရအောင်ပါဘုနော်ရွက်တက်လည်းရတယ်နော်ဟုတ်တယ် vegan တွေအတွက်လည်းရမ်းစင်ပြည်တယ်အဲ့တော့အသားလည်းမစားသေးဘူးဟုတ်ဆန်းတယ်ဟုတ်ဆန်းတော့စားဒါပေမဲ့အမားဘရိုကမကြိုက်တာမကြိုက်တာအသားမပါတဲ့အတွက်ပထမတော့အရသာမရှိတော့ဘူးလို့ကျွန်တော်တန်တရားဖြစ်မိပါတယ်။ဒါပေမဲ့တကယ်တမ်းတော့အသားမပါပဲတက်တက်လို့အရသာနေတယ်။စားလို့အရန်ကောင်းတာကိုမယုံနိုင်အောင်ခံစားရပါတယ်။ signature ရှိတယ်လေညောင်ရွှေစီချက်ဆိုတာအဲ့ဒီ recipe တိုင်းမှာလို့အဲ့ဒါညောင်ရွှေ taste အစစ်စစ်ပါ eco friendly ကိုအဓိကအထင်သာ promote လုပ်တာလို့ခုနကရေပေါ်သေးမှ plastic ခွက်တွေအများကြီးအဲ့လိုမျိုးဖြစ်ကန်ထဲပဲရောက်တာလေးပုံလုံးအဲ့ဒါထားလို့လုပ်ပြတာ
တော့ဟင်းနွယ်ကိုဂျုံနဲ့ပေါင်းတာအဲ့လိုလားဟင်းနွယ်ကလေးကတော့လည်းလည်းဟိုပါတယ်စော်တေးထိုးလိုက်လည်းလည်းခြေလိုက်တာပေါ့ခြေညှစ်ပြီးတော့ခြေလိုက်ခြေအဲ့တော့လည်းလည်းဟိုကျိတ်ပြီးတော့အဲ့ဟောင်းဂျုံနဲ့နဲ့ပြီးတော့ကောက်ဆယ်လို့တော့ဟိုတက်တက်လို့ဖြစ်တာတော့မစားလို့ကောင်းတယ်ဟိုတော့ပြင်နေတာအင်းလေးနဲ့ညောင်ရွှေဘက်ကိုရောက်လို့အရသာရန်ထူးကြတဲ့မယင်ကြီးရဲ့ဟင်းနွယ်ခောက်ဆွဲလေးကိုစားကြည့်မယ်ဆိုလို့ရှိရင်ဒီဝါကြောင်ရှိရဆိုင်လေးမှာစားတောင်းနိုင်တယ်လို့ကျွန်တော်ကညွှန်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တီဟာ the traveler ပါ